သစ်ပြောင်းလဲလာမှာတော့နည်းနည်းလေးပေါ့စနစ်ကြောင်ကိုနည်းနည်းလူသေးတာပေါ့အဲကားတွေကတော့တချို့အငယ်အလှယ်လက်လေးတွေနဲ့ဆွဲတာတွေ့တယ်အခုမနေ့ပဲစီးလာတယ်စီးလာတော့ဒီလိုပေါ့ဒါကတော့ပုံမှန်တိုင်းပဲလောက်ရတယ်အခုဟိုဟာဗာလဲရင်စီးကလည်းပြောင်းလဲတတ်မှတ်လိုက်တယ်ဆိုတဲ့အခါကျတော့ဒါနည်းနည်းအဆင်ပြေတယ်ဒါ့ပေမဲ့ဟိုတခုတော့ရှိတယ်နည်းနည်းကားသေးတာကျတော့တိုးစီးရတယ်အဲဆိုဝက်စားစီမှုမှာတော့အဲကော်လန်ကရုံးတို့ပါတော့ဝက်တယ်ဒါပေမဲ့နည်းနည်းတော့အခုရက်ပိုင်းမှာဥကဟင်္ဒရာမှာ9ရက်နေတယ်ရန်ကုန်2ရက်ပြန်တယ်အမျိုးသမီးကဝန်ထမ်းဖြစ်တဲ့အတွက်အဲ့တော့လေ့လာတယ်ဥရောကဘာလို့ဆိုအလကားနေတော့လေ့လာလေ့လာမှအဲ့ဒါဘာသွားတွေ့လဲဆိုတော့ဟိုအပေါ်ကနည်းနည်းတော့စီမင်းစီကန်တတ်မှတ်ပြီးပြင်မဲ့အဲ့လက်ရှိလုပ်နေတဲ့ကလေးတွေကနည်းနည်းတော့တတ်တတ်ရမရှိဘူးဥကအဲ့လိုဆိုလို့မတတာဆေးရရင်တော့တချောင်းတပြောင်းလဲတော့ရောက်တယ်တပြောင်းလဲရောက်တယ်ဆိုရင်မနည်းနည်းဖိတ်ညရာလေးပါလေးရှိတာဟောစပယ်ယာတွေပါလေးဆိတ်ဆက်ဆံရေးတွေပါလေးဟိုခီးလမ်းကြောင်းတွေဟိုတဆင်တဆင်နဲ့ပြည့်နေတော့ပိုကောင်းတာပေါ့ရှင်အခုလည်းအဆင်တော့ပြေပါတယ်ကောင်းလာရေကြတော့လမ်းနဲ့တဲ့ခြောင်သွားတယ်ရှင်မကောင်းလာကြတော့20 30ပြောင်းစီးရမျိုးရှိရပါဘူးအစီးခဲ့တယ်ပေါ့နော်ပြင်သွားခဲ့တယ်ဒါပေမဲ့အများပြောတာကြားတာပေါ့ဘေးကသုံးတက်ရရင်တော့အခုတော့မထသပြည့်ဖြစ်သွားပြီလို့ကြားတာပဲအချိန်တူတူထဲမှာတော့မထသပြည့်ဖြစ်သွားတယ်တဲ့ YBS ကတော့မူလေးတစ်ခုပြောင်းသွားတာကတော့အများကြီးမပြောင်းသေးဘူးထင်တာပဲဒါအများကြီးတယောက်ထဲလို့လို့မရပါဘူးအကုန်လုံးပါမှာဖြစ်မှာပါဟိုနောက်ကပ်ပါလာတဲ့အတွက်တင်မဲ့ရှက်လူတွေတင်မဲ့ဆင်းတော့ဟိုတော်ကြီးတော့ထော်မလဲတော့ဘာလို့ဆိုတော့ဟိုထိန်းထားလိုက်ကျွတ်တော့အတင်မဲ့ဆွဲကြကျွတ်ကြတဲ့ကြောင့်လည်းအဆင်ပြေပါတယ်ဒီကြီးကတော့အဲ့ဒီလို့လေဒီစပယ်ယာတွေပေါ့နော်အဲပြောရင်းပေါင်းရင်းဆက်ဆံရေးချိုးသားတယ်အေးစစ်စစ်ဟိုနည်းနည်းယူတတိပြောတတ်တဲ့ကလေးပေါ့အဆွေကြောင့်လည်းဒီမိုင်းရရှိတယ်ချိုးကြောင့်လည်းနာပြောလို့ပေါ့သူတို့ကနေရာရရေးအတွက်ပေါ့နော်စီနီယာရရေးအတွက်သူကအသေးတန်လူရွေးသွားရတဲ့ခါကျတော့အဆင်မပြေတော့ဘူးတခြားတော့ဘာမှမရှိပါဘူး